အားလုံးပဲမင်္ဂလာပါ MITDC ကိုမန်နေဂျာနေပြီးတော့ကြိုဆိုပါတယ်ညီမကတော့မနက်စုစုမောင်ဖြစ်ပါတယ်ညီမခုပြပေးတဲ့မှာတော့ flower logo လေးကိုဆွဲပြပေးတဲ့မှာဖြစ်ပါတယ်အရင်ဆုံးဒိုရီဖိုတိုဂျက်စီစီ2020ကိုကလေးနှိမ့်ချိုက်ဖို့နှိပ်ပြီးတော့ဖွင့်လိုက်ပါမယ်ဖွင့်လာလို့ရှိရင်တော့ file ထဲကနေပြီးတော့စာရေးအတွက်တော့ယူပါမယ် file ကနေပြီးတော့ new keyboard ပေါ်ဆိုရင်တော့ control N ကိုနှိပ်ပြီးလို့ရပါတယ်ညမှာ white ကိုကြောက်တန်းထားပါမယ် height ကိုလည်းတန်းထားလိုက်ပါမယ် inches ကိုယူပြရပါမယ် resolution အကြောက်300ပဲထားလိုက်ပါမယ် pixel inches RGB color 8bit white ဆိုပြီးတော့ခွေးကိုနှိပ်လိုက်ပါဒီဆိုရင်တော့စာရေးအတွက်ရလာဖြစ်ပါတယ်စာလေးရလာပြီဆိုရင်တော့အရင်ဆုံး view ကနေပြီးတော့ guideline လေးတက်ပါမယ် view ကနေပြီးတော့ new guide position မှာကြတော့50 ရာခိုင်နှုန်းထားလိုက်ပါမယ် particle okay ကိုနှိပ်ပြီးလိုက်ပါနှိပ်ပြီးလို့ရှိရင်တော့နောက်ထပ် guideline လေးယူပါမယ် view ကနေပြီးတော့ new guide position ကို50 ရာခိုင်နှုန်းထားလိုက်မယ် horizontal ကိုနှိပ်ပြီးလိုက်ပါပြီးရင် okay နှိပ်ပြီးလိုက်ပါဒီမျိုး guideline လေးတက်ပြီးသွားပြီဆိုရင်တော့ Alice လေးယူပါမယ်ဒီမြင်းကြောင်းရဲ့အလယ်မှာကြောက်အောင်ချပါမယ်ချပြီးတော့ချင်းတော့ shift ရဲ့ order ပြီးဆွဲလိုက်ပါဆွဲပြီးတော့ချင်းတော့ control enter နဲ့ selection ထည့်ပါပြီးရင် create new layer နဲ့ layer တစ်ခုယူပါမယ်ယူပြီးတော့ချင်းတော့ image edit ကနေပြီးတော့ stroke ဆိုပြီးတော့ညမှာ color ကြောင့်မဲအောင်လေးထားလိုက်ပါမယ် white ကိုကြတော့ 3px ထားမယ်ပြီးရင် okay ကိုနှိပ်ပြီးလိုက်ပါပြီးတော့ selection လေးကိုဖျောက်ပါမယ် selection ဖျောက်မယ်ဆိုရင်တော့ select ကနေပြီးတော့ဒီ select ဆိုပြီး selection ဖျောက်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control D နဲ့လည်း selection ဖျောက်လို့ရပါတယ်ဖျောက်ပြီးတော့ဆိုရင်တော့ဒီမှာလေးမှာပြီးတော့ရှင်တော့ polygon tool လေးကိုယူပါမယ်ယူပြီးတော့ side မှာကြတော့ 5 ထားလိုက်ပါမယ်ဒီ setting box လေးမှာကြတော့ star လေးကိုအမှတ်ဖြုတ်ထားမှာဖြစ်ပါတယ်ဒီကလေးတက်မှာချပြီးတော့မျိုးဆွဲလိုက်ပါမယ်ဆွဲပြီးတော့ရှင်တော့ control enter နဲ့ selection ထည့်လိုက်ပါထည့်ပြီးတော့ရှင်တော့ create new layer နဲ့ layer တစ်ခုယူလိုက်ပါမယ်ယူပြီးတော့ရှင်တော့ color box လေးမှာ color လေးလာထည့်ပါမယ် color ကိုအဝါရောင်လေးထားလိုက်ပါမယ်ပြီးရင် okay ကိုနှိပ်လိုက်ပါနှိပ်ပြီးရင် order ပဲဆိုလေးနဲ့ color ထည့် selection ဖျောက်ချင်တယ်ဆိုရင်တော့ select ကနေပြီးတော့ဒီ select ဆိုပြီး selection ဖျောက်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control D နဲ့လည်း selection ဖျောက်လို့ရပါတယ်မျိုးလေး selection ဖျောက်ပြီးတော့ဆိုရင်ပန့်တူးလေးကိုယူပါမယ်မိဆွဲမဲ့နေရာမှာကလေးလေးချလိုက်ပါအော်ဒါလေးကိုပြီးတော့ဆက်လေးဖြတ်လိုက်ပါcontrol enter နဲ့ selection ထည့်လိုက်ပါထည့်ပြီးတော့ရှင်တော့ create new layer နဲ့ layer တစ်ခုယူလိုက်ပါမယ်ယူပြီးတော့ရှင်တော့ color box လေးမှာ color လေးလာထည့်ပါမယ်အနီရောင်လေးကိုထားလိုက်ပါမယ်ပြီးလို့ရှိရင်တော့ okay လေးကိုနှိပ်ပေးလိုက်ပါ order box လေးနဲ့ color ထည့်လိုက်ပါ selection လေးကိုဖျက်ချင်တယ်ဆိုရင်တော့ select ကနေပြီးတော့ဒီ select ဆိုပြီး selection ဖျက်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control D နဲ့လည်း selection ဖျက်လို့ရပါတယ်ပြီးတော့ရှင်တော့ edit ကနေပြီးတော့ stroke ကိုပါမယ် edit ကနေပြီးတော့ stroke မှာအနက်ရောင်လေးထားလိုက်ပါမယ်ပြီးလို့ရှိရင်တော့ okay ကိုနှိပ်ပေးလိုက်ပါညာမှာမူတူလေးကိုယူပါမယ်ယူပြီးတော့ control order D ဆိုပြီးတော့ဒီဘက်ကိုနည်းနည်းရွှေ့လာလိုက်ပါမယ်လေယာပွားလောက်ကျင်တော့မှန်လေးကိုချစ်ပြလိုက်ပါ control order shift D နဲ့
လှမဲ့နေထားလေးတွေကိုမလိုက်ရွှေ့ပြလိုက်ပါမယ်ကြောက်ရှင်တော့မှန်ကိုချစ်ပြလိုက်ပါအဲ့ဒီမှာတတိထားဖို့လိုပါတယ်ကျွန်တော်ဒီခုကိုကိုယ်တိုင်ကိုယ်တိုင်လေးကိုယ်တိုင်ကြပါနော်အဲ့ဒါဒီဆန်လေးရောက်တော့ဆိုရင်ပတ်ဆိုင်ကြမ်းဒီပါနော်အဲ့ဒါတော့ခုနကအဆက်နဲ့ဒီကိုယ်ရဲ့အဆက်နဲ့ဒီဒီနဲ့ဖြစ်ဒီလိုဆိုလို့ရှိရင်တော့ဒီမှာဒီ at least 2နဲ့ပထမဆုံးဆွဲထားဟာလေးကိုမလိုတော့ဘူးဆိုရင်တော့ဒီဟာလေးကိုဆွဲပြီးတော့ delete လုပ်လိုက်ပါဒီ guideline လေးကိုဖြောက်မယ်ဆိုရင်တော့ view ကနေပြီးတော့ clear guide ကိုနှိပ်ပြလိုက်ပါဒါဆိုရင် guideline လေးပျောက်သွားပြီဖြစ်ပါတယ်ပျောက်သွားပြီဆိုရင်တော့shift လေးကိုဖိပြီးတော့ဒီဟာလေးကို control E နဲ့ပေါင်းလိုက်ပါမယ်ပေါင်းပြီးတော့ရှင်တော့ဒီဘေးနားလေးကိုဒီလိုမျိုးညကလေးတွေနဲ့ဖိပြီးတော့တေးပေးလိုက်ပါမယ်တေးတဲ့အခါမှာ keyboard က shift တို့ order တို့နှိပ်စရာမလိုပါဘူးတချို့ version တွေမှာကြာတော့နှိပ်ပေးရပါတယ်ပြီးလို့ရှိရင်တော့မှန်ကိုချစ်ပြလိုက်ပါချစ်ပြီးတော့ရှင်တော့ပန်တူလေးကိုယူပါမယ်မှားတော့ရှင်တော့ control order set နဲ့ပြန်ပြီးဆုပ်ပြီးလို့ရပါတယ်ဒီလေးဆက်လေးဖြတ်မယ်ဆို order လေးဖြောက်ပေးလိုက်ပါ control enter နဲ့ selection ထည့်လိုက်ပါထည့်ပြီးတော့ရှင်တော့ create new layer နဲ့ layer 3ခုယူပါမယ်အစိမ်းရောင်လေးကို color ကိုအစိမ်းရောင်လေးထားလိုက်ပါမယ်ပြီးလို့ရှိရင်တော့ order base လေးနဲ့ color ထည့်ပြီးတော့ရှင်ဒီ rodent လေးကိုဒီပန်း layer ရဲ့အောက်ကိုချပေးလိုက်ပါမယ် control D နဲ့ selection ဖြောက်ပေးလိုက်ပါမိလူကျန်တဲ့နေထားကိုရပြီဆိုရင်တော့မှန်လေးကိုချစ်ပြလိုက်ပါချစ်ပြီးတော့ရှင်တော့ပန်တူးလေးကိုယူပြီးတော့ဒီမှာတရွက်ပုံစံလေးဆွဲပါမယ်control enter နဲ့ selection ထည့်လိုက်ပါထည့်ပြီးတော့ရှင်တော့ create new layer နဲ့ layer တစ်ခုယူပါမယ်ယူပြီးရင် color box လေးမှာအစိမ်းရောင်လေးထားလိုက်ပါမယ်ထားပြီးတော့ရှင်တော့ okay နှိပ်လိုက်ပါ order base လေးနဲ့ color ထည့်ပြီးတော့ရှင်တော့ control D နဲ့ selection ဖြောက်လိုက်ပါ
ပြပြီးတော့ရှင်တော့ဒီမှာ line တူးလို့ယူပါမယ်control enter နဲ့ selection ထည့်ပေးလိုက်ပါထည့်ပြီးတော့ရှင်တော့ color box လေးမှာ color လေးကိုထည့်လိုက်ပါမယ်ပြီးရင် okay ကိုနှိပ်လိုက်ပါ order ပဲဆိုရင် color ထည့်ပြီးတော့ရှင်တော့ဒီ selection ကို control D နဲ့ selection ဖြောက်လိုက်ပါမယ်ဖြောက်ပြီးတော့ရှင်တော့ဒီ layer 3ခုလုံးကိုပေါင်းလိုက်ပါမယ် control လေးနဲ့ select မှတ်လိုက်ပါမှတ်ပြီးတော့ရှင်တော့ control E နဲ့ပေါင်းပေါင်းပြီးတော့ရှင်တော့ဒီညာလေးမှာ background လေးထည့်ပါမယ်ထည့်မယ်ဆိုရင်တော့ file ကနေပြီးတော့sorry အရင်ဆုံးအမှန်ပြီးတော့မှ file ကနေပြီးတော့ပုံလေးတော့ယူပါမယ် file ကနေပြီးတော့ open ဒီပေါ်ပေါ်ဆိုရင်တော့ control O နှိပ်ပြီးလို့ရပါတယ်ဒီပုံလေးယူလိုက်ပါမယ်ယူတော့ရှင်တော့ open ကိုနှိပ်ပြီးလိုက်ပါပုံရလိုက်ပြီဆိုရင်တော့အရင်ဆုံး crop tool လေးနဲ့စိုက်ချိုးပါမယ်မှာ white ကိုကြတော့စစ်ထားလိုက်ပါမယ် height ကို 4 ထားမယ် resolution က300ပါပြီးလို့ရှိရင်တော့ enter ကိုခောက်ပြလိုက်ပါခောက်ပြီးတော့ရှင်တော့ move tool လေးကိုယူပါမယ်ယူပြီးတော့ဒီဟာလေးကိုယူလာလိုက်ပါမယ်ဒီ background လေးကိုပန်းလေးရအောက်ကိုချပြလိုက်ပါဒီ background လေးကို control T ဆိုပြီးတော့ back လေးထောက် flip horizon ကိုနှိပ်ပြလိုက်ပါမျိုး background လေးကိုနေရာချပြီးတော့ရှင်တော့မှန်ကိုချစ်ပြလိုက်ပါချစ်ပြီးတော့ရင်ဒီပန်းလေးလေးကိုလာမယ်လာပြီးတော့မူတူလေးနဲ့ပန်းလေးကိုဆက်လက်ပြရမှာဖြစ်ပါတယ်ခုဘွားအဲုံမြလေးနဲ့လည်းနေရာချပြလို့ရပါတယ်လို့ဆိုလို့ရှိရင်တော့ဒီမှာ flower လိုလေးကိုဆွဲပြီးတော့ဖြစ်ပါတယ်ဒီပုံလေးကိုစေ့ကျင်နေဆိုရင်တော့ file ကနေပြီးတော့ save as keyboard ပွားဆိုရင်တော့ control shift s ကိုလည်းနှိပ်ပြီးလို့ရပါတယ် line ဒီပုံလေးကိုပြန်ပြီးပြင်ကျင်သေးရဆိုရင်တော့ PSD file လေးနဲ့တင်ပြရမှာဖြစ်ပါတယ်ညီမကတော့ပြန်ပြင်တော့ဆိုတော့ JPEG file လေးနဲ့တင်ပြလိုက်ပါမယ်ပြီးလို့ရှိရင်တော့ save ကိုနှိပ်လိုက်ပါ quality မှာစနစ်ဖြစ်ရပါမယ်ဒီဆိုရင်တော့ဒီလိုဆွဲတတ်မယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်